အားလုံးပဲမင်္ဂလာပါဒီနေ့ကတော့ isometric drawing ကိုလေ့ကျင့်မှုအတွက်တတိယမြောက်အနေနဲ့ drawing လေးပဲဖြစ်ပါတယ်အခုဒီပြထားတဲ့ပုံလေးကိုကျမနဲ့အတူတူလိုက်ဆွဲလို့လည်းရပါတယ်အခုဒီပုံလေးကိုဘယ်လိုဆွဲရမလဲဆိုတာကိုဆက်ပြပေးမှာဖြစ်ပါတယ်ရှင်ပထမဆုံးကိုက AutoCAD ဆွဲတော့မယ်ဆိုရင်အရင်ရှိရဗီဒီယိုတွေမှာပြောခဲ့သလိုပဲ unit ကိုချိန်ရပါမယ်အခုဒီပုံလေးမှာဆိုရင်လည်းသူကမီလီမီတာနဲ့ဆွဲထားတာဖြစ်လို့မီလီမီတာချိန်မယ်1 enter decimal ထားမယ်မီလီမီတာလို့ထားလိုက်မယ်အဲ့တော့ okay အဲ့ဒါပြီးရင်သူ့ကို isometric drawing ဆွဲတော့မယ်ဆိုရင် snap style ကို1လို့ထားရပါမယ်1 enter အဲ့ဆိုရင်ဒီမှာစဆွဲလို့ရပါပြီအဲ့တော့စဆွဲပါမယ် L enter auto ဝင်ထားမယ်ဒီဘက်ကဘယ်လောက်လဲဆိုတော့36ဆိုတော့36 enter သူ့ရဲ့ဒီဘောကဒီတူလေးကကြတော့20 L enter iso play right ကိုရွေးလိုက်မယ်20 enter ဒီဘောအောက်ကနေလဲအပေါ်ကို20 enter အဲ့တော့ဒီကနေပြီးတော့ဒီကိုတဲ့36အဲ့တော့ကြတော့ iso play left ကိုရွေးလိုက်မယ် L enter ဒီဘက်ကို36 enter အပေါ်ကိုကြတော့လဲ20 enter ဒီဘက်ကိုလဲ36အဲဆိုရင်ဒီပုံလေးရသွားပြီဆိုရင်ဒီဘောကဒေါင်းလေးကိုထောင်းလိုက်မြင်းလေးကိုဆွဲဖို့အတွက်သူကကြတော့ဒီ20ကနေပြီးတော့ဒီဘော16လို့ပြောတယ်အဲ့တော့ကြတော့ L enter ဒီအလေကနေဆွဲလိုက်မယ်အပေါ်ကို16 enterတော့သူတို့နှစ်ခုအကွာအဝေးက30ဆိုတော့ copy ပဲသူ့ကိုဟိုဘက်ဒီဘက်5စီကူးလိုက်မယ် CO enter select object enter တစ်ချက်ခေါက်မယ်ဒီဘက်ကို5ဒီဘက်ကိုလည်း5 enterအဲဆိုရင်ဒီနှစ်ခုလေးကိုဆက်လိုက်မယ် L enter နဲ့ဆက်လိုက်မယ်အဲ့တော့အလေကမလိုတာလေးကိုဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ဒီကနေပြီးတော့လဲဒီဘက်ကို36 enter နဲ့ line လေးဆွဲလိုက်မယ် L enter iso plane top ကိုရေးလိုက်မယ်ဒီဘက်ကို36 enter ဒီဘက်ကနေလည်းအလိုပဲဒီဘက်ကို36ဒီ2လေးကကြတော့10 enterအဲ့တော့ကြတော့ဒီအောက်ကိုကြတော့သူကဒီဘက်မှာလည်းအဲ့လိုပဲဒီဘက်ကနေကို16ဆွဲမယ် L enter iso play right ကိုရေးလိုက်မယ်10 enter ဒီဘက်ကို10တောင်ဖြစ်တယ်16တော့ L enterဒီဘက်ကို36 enterအဲ့တော့ဒီလိုလေးဆွဲပြီးသွားပြီဆိုရင်သူကကြတော့ဒီမှာပေါ့နော်ဒီကနေပြီးတော့ဒီ section မှာဒီ line လေးတွေဆွဲလိုက်မယ်အဲ့တော့ဒီကနေဒီဘက်ကို18 enter ဒီမှာ line ဆက်လိုက်မယ် line လေးတွေဒီကနေဒီကိုဆက်လိုက်မယ်ဒီကနေ iso plane left နဲ့ဒီဘက်ကိုဘယ်လောက်လဲဒီ line လေးဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်ဒါလေးပြီးသွားပြီဆိုရင်ဒီကနေဒီ15မှာဒီ line လေးတွေဆွဲမှာဆိုတော့ L enter iso plane right 15 enter ဒီမှာဒီ line လေးတွေလိုက်ပြီးတော့ဆက်လိုက်မယ်ဒါဆိုရင်ဒါလေးတွေပြီးသွားပြီဆိုရင်ဒီဘက်ကနေပြီးတော့လဲ line လေးတစ်ခုဆွဲလိုက်မယ် L enter ဒီဟာလေးကဘယ်လောက်လဲ36 enter အဲ့တော့ဒါလေးပုံလေးတွေပြီးသွားပြီဆိုရင်မလိုတဲ့ line လေးတွေကိုလိုက်ဖြတ်လိုက်မယ် trim နဲ့ဖြတ်မယ် DR enter တစ်ချက်ခေါက်မယ်အလေကမလိုတာလေးတွေကိုလိုက်ဖြတ်လိုက်မယ်ဒါဆိုရင်ပုံလေးကဒီပုံလေးကဆွဲပြီးသွားပြီပေါ့နော်ဆွဲပြီးသွားပြီဆိုရင်သူ့ကို dimension လေးတွေလိုက်တက်မယ် dimension လိုက်တက်ဖို့အတွက်သူ့ကိုကြတော့ဒီ annotate ထဲကနေဒီမှာဆိုရင်ဒီ dimension တွေကဒီမှာသူ့ကို align ဆိုတာလေးကိုရွေးမယ်ရွေးပြီးသွားရင်သူ့ကို dimension လေးတွေလိုက်ပြီးတော့တက်လိုက်မယ်ဒီမှာဆိုရင် dimension လေးကသေးနေလို့မလို့သူ့ကို dimension style နဲ့မှာသွားချိန်လိုက်မယ်အဲ့တော့ D enter modify ကိုယူလိုက်မယ်ယူပြီးတော့ test ထဲမှာသူ့ကို 1.5 လောက်ထားကြည့်လိုက်မယ်
တော့ချင်းပြီးသွားပြီဆိုရင် okay ပိတ်လိုက်မယ်ပိတ်ပြီးသွားပြီဆိုရင်ဒီမှာပေါ့နော်ဒီမှာနည်းနည်းလေးသေးနေသေးလို့သူ့ကိုထပ်ပြီးချိန်လိုက်မယ်အဲ့တော့ d enter modify ကိုဝင်မယ် test ကိုရွေးမယ် 1.7 လောက်ထားမယ်ဒီ arrow မှာလဲ samples မှာလဲ 1.7 ထားမယ် okay တော့ဒါဆိုရင်ပုံလေးပြီးသွားပြီဆိုရင် dimension တွေလိုက်တက်လိုက်မယ် line ကိုယူမယ်ဒီကနေဒီကိုက15ဒီကနေနဲ့36 20 enter လေးတွေခောက်သွားရင်ရရနော် line တစ်ခု dimension တက်ပြီးသွားရင် enter လေးပဲတစ်ချက်ခောက်သွားရင်အကုန်လုံးကိုလိုက်တက်လို့ရပါတယ်20ဒါဆိုရင်ဒီ dimension လေးတွေအားလုံးပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်သူ့ကို dimension ဒီလေးတွေကိုလိုက်ချင်းရပါမယ်ချင်းမှုအတွက်ဒီဘက်မှာ36ရဲ့ဒီဘက်က15ရဲ့36ရဲ့ဝေးလိုက်မယ်ရွေးပြီးသွားရင်ဒီ annotate ထက်ကပဲအောက်မှာရှိနေတဲ့ dimension ဆိုတဲ့မြားဘေးလေးက dimension ဆိုတဲ့ဘေးလေးကမြားလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီရှေ့ဆုံးမှာရှိနေတဲ့ oblique ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်အဲ့ဒီ dimension လေးတွေကသူကဒီ90 degree line နဲ့သူ့ကိုဒီ line လေးတွေကိုအတည့်ထားမှာဖြစ်လို့သူ့ကို90လို့ရိုက်လိုက်မယ်ဒါဆိုရင်သူက dimension လေးကဒီလိုမျိုးအတည့်လေးဖြစ်သွားပြီပေါ့နော်ဒါဆိုရင်သူ့ကိုနည်းနည်းလေးပြန်ပြီးတော့အတည့်ပြန်ချင်းလိုက်ဒါဆိုရင်ဒီဘက် dimension လေးကရသွားပြီဆိုရင်သူ့ကိုကြတော့ဒီ20ကိုယူလိုက်မယ်20မှာဆိုလဲအဲ့လိုပဲသူကကြတော့20ကိုယူမယ် dimension ဘေးကမြားလေးကိုနှိပ်မယ် oblique ကိုနှိပ်မယ်သူကကြတော့ဒီ line လေးနဲ့ဒီ line လေးနဲ့ကိုအတည့်ထားမှာဖြစ်လို့သူ့ကိုကြတော့ -30 လို့ရွေးလိုက်မယ်အဲ့တော့ကြတော့ဒီဘက်က line လေးပြီးသွားပြီဆိုရင်ဒီဘက်က10ရဲ့18ရဲ့ကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်သူ့ကိုကြောက်လဲအဲ့လိုပဲ dimension ဘေးကမြားလေးနှိပ်မယ် oblique ကိုရေးမယ်အဲ့တော့သူ့ရဲ့ဒီမြားလေးဒီ dimension လေးကလည်းအဲ့လိုပဲဒီ90 degree line နဲ့အတည့်ထားမှာဖြစ်လို့သူ့ကို90လို့ရိုက်လိုက်မယ် enter ခေါက်မယ်အဲဆိုရင်ဒါလေးလည်းရသွားပြီဆိုရင်ဒီဘက်က20ကိုရွေးလိုက်မယ်20ကိုရွေးလိုက်မယ်ရွေးပြီးသွားပြီဆိုရင် dimension ဘေးကအဲ့လိုပဲမြားလေးကိုနှိပ်မယ် oblique ကိုနှိပ်မယ်သူကကြတော့ဒီ dimension line လေးဒီ line လေးနဲ့ဒီ line လေးနဲ့ကအတည့်ထားမှာဖြစ်လို့ဒီ line က30 degree line ဖြစ်လို့အဲ့လိုပဲသူ့ကို30လို့ရိုက်လိုက်မယ် okay enter ခေါက်လိုက်မယ်ဒါဆိုရင်ဒီပုံလေးကပြီးသွားပြီပေါ့နော်အဲ့ဒါဆိုရင်သူကဒီပုံလေးကပြပြစုံစုံနဲ့ဒီမှာအကုန်လုံး dimension လေးတက်ပြီးသွားပြီဆိုရင်ဒီမှာ73ဆိုတာလေးကတစ်ခုကြံနေသေးရဲ့အဲ့တော့ကြတော့သူ့ကိုလည်း dimension လေးကိုတက်လိုက်မယ်အဲ့တော့လေသူ့ကိုအတည့်ထားမှာဖြစ်လို့ဒါလေးကိုရေးလိုက်မယ်ရေးပြီးသွားပြီဆိုရင်သူ့ကို dimension ကဒီမှာ oblique ကိုရွေးလိုက်မယ်ရွေးပြီးသွားရင်သူကလည်းဒီ90 degree line နဲ့အတည့်ထားမှာဖြစ်လို့90 enter ဒါဆိုရင်ပုံလေးကပြပြစုံစုံနဲ့ပြီးသွားပါပြီအားလုံးပဲအဆင်ပြေမယ်လို့လည်းထင်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်